ပြောတဲ့အချိန်အခါကိုကြားရောက်လို့လာပြီဖြစ်ပါတယ်။ ဒီတပတ်သတင်းတွေထဲမှာတော့တလကြာလူမြင့်ကွင်းကပျောက်နေတဲ့တရုတ်နိုင်ငံသားယွင်ကြီးချင်ကန်းကိုနိုင်ငံသားယွင်ကြီးဖြစ်ကဖိရှားလိုက်တာ။တဘာအမွေနဲ့ယူကရိန်းဖျားကြောင်းကိုရုရှားကလေကြောင်းတိုက်ခိုက်ခဲ့တာ။အနောက်အာဖရိကကနိုင်ငံတစ်နိုင်ငံဖြစ်တဲ့နိုင်ဂျာမာတော့သမ္မတကိုဖမ်းဆီးပြီးအာဏာသိမ်းလိုက်တာစားတဲ့သတင်းတွေဟာထိတ်တန့်သတင်းတွေဖြစ်ခဲ့ပါလေ။ စက်တင်ဘာမှာပင်တဘာဝဘီနဲ့ဆိုင်တဲ့သတင်းတွေဖြစ်တဲ့ဂရင်းနိုင်ငံကတော်မီလောက်ကျွမ်းမှုမှာမိသက်လေယာဉ်ပျက်ကျခဲ့သလိုတော်မီကိုထိမ်းမရဖြစ်နေလို့လူပေါင်း1000ကျော်လောက်ကိစ္စရေးစခန်းနေစီရွှေ့နေကြရတာ။မကြခင်အန်နီညိုအပူလိုင်းဝင်လာတဲ့အခါပုံမပြင်းထန်တဲ့အပူချိန်ပြင်းတက်မှုနဲ့ကြုံရမှာဖြစ်တဲ့အတွက်ကြိုတင်ပစ္စည်းမှုတွေလုထားကြဖို့ကမ္ဘာနိုင်ငံတွေကိုကုလသမဂ္
နိုင်ငံခြားရေးဝန်ကြီးယာရူကနေထုတ်ပြန်ပြီးဝန်ကြီးကိုနိုင်ငံခြားရေးဝန်ကြီးဖြစ်ခန့်အပ်ဖို့သဘောတူဆုံးဖြတ်ခဲ့တယ်လို့တရုတ်အစိုးရပိုင်းသတင်းမီဒီယာကဖော်ပြခဲ့ပါတယ်။တလားကြာလူမြင်ကွင်းကနေပျောက်နေတဲ့တရုတ်နိုင်ငံခြားရေးဝန်ကြီးချက်ကန်းကိုနိုင်ငံခြားရေးဝန်ကြီးဖြစ်ကဖိရှားလိုက်ပြီးသူ့အရင်ကနိုင်ငံခြားရေးဝန်ကြီးတာဝန်ယူခဲ့တဲ့ထိပ်တန်းတပ်တမန်ဝန်ကြီးကိုပြန်လည်ခန့်အပ်လိုက်တာဖြစ်ပါတယ်။အားကြောင့်အခုလိုပြောင်းလဲဖြစ်သွားတယ်ဆိုတာကိုတော့တရုတ်အစိုးရပိုင်းသတင်းမီဒီယာကပြောဆိုထားခြင်းမရှိပါဘူး။ချင်ကန်းကိုနိုင်ငံခြားရေးဝန်ကြီးဖြစ်ကဖေရှားလိုက်တာနဲ့ပတ်သက်လို့လည်းထင်ကျေးမျိုးမျိုးနဲ့ဝေဖန်ပြောဆိုနေကြပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကတော့ယူကရိန်းနိုင်ငံအိုတက်ဆာမြို့မှာရုရှားရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ကုလသမဂ္ဂ UNESCO အဖွဲ့ကြီးရဲ့ကမ္ဘာ့အဝင်နှင့်နေရာသတ်မှတ်ထားတဲ့သမိုင်းဝင်ဖျားကြောင်းတစ်ခုကိုထိခိုက်ပျက်စီးသွားတဲ့သတင်းပဲဖြစ်ပါတယ်။ရုရှားရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ဖျားကျောင်းကိုတိုက်ရိုက်ထိမှန်ပြီးဖျားကျောင်းရဲ့အထွတ်အမြတ်ထားရာဝင်းပြူဆောင်ရဲ့ဖျားစင်လည်းလုံးဝပျက်စီးသွားပါတယ်။ဖျားကျောင်းကိုဗုံးထိမှန်တဲ့အချိန်မှာလုံခြုံရေးဆောင်တို့နဲ့ဓမ္မဆရာတို့တို့ထဲမှရှိနေပေမဲ့သူတို့နှုတ်စလုံးအသက်အန္တရာယ်ပေးကလုခဲ့ကြပါတယ်။အခုလိုသမိုင်းဝင်အစအဦးပျက်စီးမှုကြောင့်ယူကရိန်းနဲ့ဒေါသထွက်ခဲ့ကြပြီးယူကရိန်းသမ္မတဇယ်လန်စကီကတော့ရုရှားရဲ့ဒီအတိုင်းပြန်ခန့်စားရစီမယ်ဆိုပြီးလက်တုံ့ပြန်မှုကြိုးဝါခဲ့ပါတယ်။ဒီတိုက်ခိုက်မှုကို UNESCO အဖွဲ့ကလည်းပြင်းပြင်းထန်ထန်ကန့်ကွက်ရှုတ်ချထားပါတယ်။ဒါဟာတကယ်ကိုဆေးရဆွေးမှုဖြစ်တယ်လို့ဥရောပသမဂ္ဂနိုင်ငံခြားရေးဘူဝါဒဆိုင်ရာကြီးကဲဂျိုးဆက်ဘော်ရဲကလည်းကန့်ကွက်ရှုတ်ချထားပါတယ်။ဖျားကျောင်းကိုထိမှန်တယ်ဆိုတဲ့သတင်းနဲ့ပတ်သက်ပြီးရုရှားဘက်ကတော့ရင်းဆိုထားပါတယ်။ဒါဟာယူကရိန်းဘက်ကလေရင်ပစ်ဒုံးထိမှန်တာဖြစ်နိုင်တယ်လို့ရုရှားကတုံ့ပြန်ခဲ့ပါတယ်။သူတို့အနေနဲ့ဂျမ်ဖက်လုံရက်တွေရဲ့ခြေတီယာလို့တန်တရားဖြစ်တဲ့နေရာတွေကိုတိုက်ခိုက်ခဲ့တာလို့ရုရှားကာကွယ်ရေးဝန်ကြီးဌာနကတုံ့ပြန်ပြောဆိုထားပါတယ်။ရုရှားရဲ့ဒုံးကျည်တွေဟာလူနေရပ်ကွက်တွေနဲ့စီးပွားရေးလုပ်ငန်းတွေရှိရာကိုထိမှန်ခဲ့တယ်လို့ဒီလေကြောင်းတိုက်ခိုက်မှုကြောင့်လူနှစ်ဦးသေဆုံးပြီးကလေးတွေအပါအဝင်19ဦးတည်းမှာထိခိုက်ဒဏ်ရာရခဲ့တာဖြစ်ပါတယ်။ဒီတစ်ပတ်ထဲမှာပဲနောက်အာဖရိကနိုင်ငံတစ်နိုင်ငံဖြစ်တဲ့နိုင်ဂျာမာတော့အာဏာသိမ်းလိုက်ပြီဆိုပြီးနိုင်ငံပိုင်ရုပ်တံကနေကျင်ညာလိုက်ပါတယ်။နိုင်ငံဖွဲ့စည်းပုံကိုဖျက်သိမ်းလိုက်ပြီလို့ပြောသလိုဆိုရရန်တရားတွေကိုဆိုင်းငံ့တာနဲ့နိုင်ငံနယ်နိမိတ်တွေကိုလည်းပိတ်ထားလိုက်ပြီလို့ဆိုပါတယ်။နိုင်ဂျာသမ္မတမဟာမက်ဘက်ဇွန်ကိုလည်းသမ္မတအင်ဒိုအစောင်းတပ်ဖွဲ့ဝင်တွေကထိန်းသိမ်းထားတယ်လို့ဖော်ပြခဲ့ပါတယ်။နိုင်ဂျာနိုင်ငံမှာအာဏာသိမ်းမှုကိုကြိုးပမ်းခြင်းအဖြစ်သမ္မတမဟာမက်ဘက်ဇွန်ကိုသူ့ရဲ့သမ္မတကိုရန်တော်ဖွဲ့ဝင်တွေကသမ္မတအင်ဒိုထဲမှာထိန်းသိမ်းထားတဲ့လုံရက်နဲ့ပတ်သက်ပြီးအာဖရိကခေါင်းဆောင်တွေနဲ့တူအမေရိကန်ပြည်ထောင်စုကလည်းရှုတ်ချခဲ့သလိုသမ္မတကိုချက်ချင်းလွတ်ပေးဖို့တောင်းဆိုခဲ့ကြပါတယ်။နိုင်ငံရေးအရလှုပ်ခတ်မှုတွေနဲ့တူတဘာဝဘေးဆိုင်ရာသတင်းတွေကလည်းဒီတစ်ပတ်ထဲမှာလူစိတ်ဝင်စားမှုများပြားခဲ့ပါတယ်။ကမ္ဘာလေခရီးသွားတွေလာများတဲ့ဂရိနိုင်ငံရော့ဂျောမှာတော်မီကြောင့်မိခိုးလုံးတွေတက်လာလို့ကန်ကြီးတခြားဟိုတယ်တွေနဲ့ရွာတွေကလူပေါင်း 19,000 လောက်ဟာကယ်ဆယ်ရေးစကန်နေစီရွှေ့ပြောင်းခဲ့ရပါတယ်။ဂရိနိုင်ငံတဝမ်းမှာရဲတော်ကြာလောင်ကျွမ်းနေတဲ့တော်မီကိုချိန်တက်နိုင်မှုစူးစမ်းနေချိန်မှာပဲတောင်ပိုင်းမှာဂရိလက်တပ်ကမိသက်လေရင်တစင်းဟာအင်ကာနီကပြကြခဲ့ပါတယ်။လေရင်ဟာအီးပီယာကျွန်းမှာပြကြခဲ့တာဖြစ်ပြီးအစိုးရရုပ်မြင့်တန်ကြားကထုတ်လွှင့်တဲ့ရုပ်သံမှာအနှိမ့်ပြန့်တန်းနေတဲ့ရေဖြဲမိသက်လေရင်ဟာကြောက်သေးကိုထိုးကျသွားပြီးမကြခင်မှာပဲမီးလုံးကြီးတစ်ခုတက်လာတာကိုတွေ့ရပါတယ်။ရှောက်ဘဲကယ်ဆယ်ရေးလုပ်ငန်းတွေလှုပ်ဆောင်နေကြောင်းဒီတက်ကပြောပေမဲ့လေရင်မှုနှစ်ယောက်စလုံးသိဆုံးဝင်ရရှိပြီးအဲ့ဒီလေရင်ပါပြတ်ကြရင်ခုန်ထွက်နိုင်တဲ့ထွက်ပေါက်စနစ်မရှိဘူးလို့ဆိုပါတယ်
လာဒူပဲဥရောပတဝန်တော်မီလောင်ချမ်းမှုကြောင့်လေကြောင်းခီးစင်တွေဖျက်သိမ်းရတဲ့အထိဖြစ်လာပါတယ်။မကြခင်အန်နီညိုပူလိုက်ဝင်လာတဲ့အခါပုံမပြင်းထန်တဲ့အပူချိန်မြင့်တက်မှုနဲ့ကြုံရမှာဖြစ်တဲ့အတွက်ကြိုတင်ပြင်ဆင်မှုတွေလုပ်ထားကြဖို့လည်းကမ္ဘာနိုင်ငံတွေကိုကုလသမဂ္ဂကသတိပေးပြောဆိုလာပါတယ်။ရှင်းတပတ်မှာလည်းတဘာဝဘေးရန်နေရာတွေနဲ့အတူကမ္ဘာနိုင်ငံရင်းချင်းတွေကဘာတွေဖြစ်အောင်လဲဆိုတာစောင့်ကြည့်ရင်ဒီတပတ်နိုင်ငံတကာသတင်းကောင်းလို့ဖော်ပြချက်ကိုဒီမှာပဲရပ်နောက်ခွင့်ပြုပါ